အားလုံးပဲမင်္ဂလာပါဒီနေ့တော့ my life cooking ကကြာသညော်ကြော်ပြီးစွန်လောင်းကုသိုလ်ယူခဲ့တာဖြစ်ပါတယ်ကြာသညော်ကြော်နည်းလေးကိုအားလုံးသိအောင်မျှဝေပေးချင်ပါတယ်ရှင်ပါဝင်ပစ္စည်းအသီးနှံကတော့ကိုကြိုက်နှစ်သက်တဲ့အသီးနှံကိုထည့်ပြီးတော့အသုံးပြုရပါတယ်ကျွန်မအသုံးပြုခဲ့တာကတော့ဂေါ်ရခါသည်ခါချက်ဦးပဲသည်ဂေါ်ပီတုပ်မုံညင်းဖြူအဖြူတုပ်တို့ကိုအသုံးပြုခဲ့တာဖြစ်ပါတယ်ကာချက်ဥလီးတဲ့အခါမှာအခုပြထားတဲ့ပုံစံတစ်စောင်းအနေထားအတိုင်းအဝိုင်းလေးတွေရအောင်အရင်လီးမှာဖြစ်ပါတယ်အဝိုင်းအနေထားကိုမှအမြင့်စိတ်ကလေးတွေရအောင်အခုလိုမျိုးလီးပေးမှာဖြစ်ပါတယ်ကိုကြိုက်တဲ့ပုံစံတိုင်းလီးလို့ရပါတယ်ကျွန်မကတော့အခုလိုအမြင့်ဒီဇိုင်းလေးတွေလီးပြီးတော့ကြော်ခဲ့တာဖြစ်ပါတယ်မုံညင်းဖြူအဖြူတော့ဆက်လီးပါမယ်ကျွန်မအသီးနှံတွေအကုန်လုံးကိုလီးပြီးမှဈေးကြောတန့်စင်ခဲ့တာဖြစ်ပါတယ်မုံညင်းအဖြူတုပ်ကိုကြိုက်တဲ့အနေထားအတိုင်းမထူမပါအခုလိုပုံစံလေးတွေလီးထားလိုက်မှာဖြစ်ပါတယ်ပဲသီးကိုတစ်စောင်းပုံစံအနေထားလေးတွေလီးမှာဖြစ်ပါတယ်ဂေါ်ပီတုပ်ကိုလည်းမထူမပါအခုလိုပုံစံမျိုးလေးတွေလီးထားလိုက်မှာဖြစ်ပါတယ်အခုဆိုရင်တော့သီးနှံအစုံကိုကြိုက်တဲ့အနေထားအတိုင်းပြင်ဆင်ထားပြီးပဲဖြစ်ပါတယ်ဂေါ်ရခါသည်ခါချက်ဦးပဲသည်ဂေါ်ပီတုပ်မုံညင်းဖြူအဖြူတုပ်တို့ကိုအသုံးပြုခဲ့တာဖြစ်ပါတယ်ကြာသညော်စကြော်ရန်ပြင်ဆင်ပါမယ်ဒေအိုအပူပေးပြီးပူလာရင်ရောက်ကြိုစွန်းနဲ့စီနှစ်စွန်းအပြည့်ထည့်ပါမယ်ကြက်သွန်ဖြူထောင်းထားတာထည့်ပါမယ်ကြက်သွန်ဖြူကိုစီတက်မှာဖြစ်ပါတယ်ကြက်သွန်ဖြူစီတက်ပြီးရဲ့အခါမှာကြက်ဥကိုဖောက်ထည့်ပါမယ်ကြက်ဥထည့်တဲ့နေရာမှာကြက်ဥကိုချက်ချင်းမမွေသေးပဲနဲ့ခဏလေးထားပြီးမှမွေခြင်းအပြင်ကြက်ဥကြော်ထားတဲ့ပုံစံအတိုင်းအဖက်လေးတွေရရှိမှာဖြစ်ပါတယ်ကြက်ဥကိုခဏလေးကြော်ထားပြီးမှမွေပေးပါနော်ကျမကတော့ကြက်ဥကို73လုံးထည့်ပြီးအသုံးပြုခဲ့တာဖြစ်ပါတယ်ရှင်ခဏလောက်ကြာအောင်ကြက်ဥလေးတွေကိုမှွေပြီးသွားပြီဆိုရင်တော့ကြက်သားကိုထည့်ပြီးဆက်ကြော်မှာဖြစ်ပါတယ်အသင်လိပြီးဆေးကြောထားတဲ့သီးနှံအစုံကိုတစ်ခုချင်းစီထည့်ပြီးစကြော်မှာဖြစ်ပါတယ်အသီးနှံကြော်တဲ့နေရာမှာမီးကိုအရမ်းမပြင်းမဲနဲ့မီးမြင်းလေးနဲ့ကြော်မှာဖြစ်ပါတယ်ရှင်ကော်ပီရုံးနဲ့မုံညင်းဖြူကိုအရင်ဆုံးကြော်ပါမယ်အရွက်ကြော်တဲ့နေရာမှာအနက်ညီစေဖို့ရန်အထက်အောက်တခြားလေးမှွေပေးဖို့လိုပါတယ်ခါချက်ဥထည့်ပါမယ်အရွက်ကြော်တဲ့နေရာမှာမာတဲ့အသီးနှံတွေကိုအရင်ဆုံးစကြော်ပါတယ်ဘိုးစားပဲသီးထည့်ပါမယ်အသီးနှံတွေကိုထက်အောက်တမသွားအောင်မှွေပြီးမီးအေးလေးနဲ့ကြော်ပေးရမှာဖြစ်ပါတယ်ရှင်အရသာအတွက်ခရုစီထည့်ပါမယ်ပဇွန်ထန်းငံပြရေးပဲငံပြရေးအကြီးကိုရောက်ကြိုစွန်းနဲ့တဝက်လောက်ထည့်ပါမယ်ခနောကြက်သားမုံကိုထမင်းစားစွန်းနဲ့2စွန်းထည့်ပါတယ်တကြားထည့်ပါတယ်တကြားကိုထမင်းစားစွန်းနဲ့1စွန်းခွဲ1စွန်းနဲ့တဝက်ထည့်ပါတယ်အရသာဆုံးအောင်ထည့်ပြီးဆိုရင်တော့အထက်အောက်တမသွားအောင်တခြားလေးနှံ့အောင်ကြော်ပေးမှာဖြစ်ပါတယ်အရသာနှံ့အောင်မှွေပြီးသွားတဲ့အခါမှာအဖုံးဖုံးပြီးတော့ခဏလောက်ကြော်ထားလိုက်မှာဖြစ်ပါတယ်
ရွက်ကြော်လေးခုနေထားတိုင်းရပြီဆိုရင်တော့ကြာဆန်ထည့်ပြီးစိုက်ကြော်မှာဖြစ်ပါတယ်။စံကြာဆန်ကိုမကြော်ခင်နိုင်ခွက်အလိုမှာရေစိမ်ထားပြီးတော့စကားနဲ့စစ်ထားတာဖြစ်ပါတယ်။ကြာဆန်မော်ကိုကြော်ထားတဲ့သီးရွက်လေးတွေအုပ်ပြီးအရသာနှံ့သွားအောင်စိုက်ကြော်ပေးမှာဖြစ်ပါတယ်။မီးအရှိန်မြင်းမြင်းလေးနဲ့အနံ့ရတာနဲ့ပြည့်စုံအောင်ကြော်ထားတဲ့ mylovecooking ရဲ့ကြာဆန်ကြော်လေးကတော့အခုဆိုရင်ရရှိရွယ်ဖြစ်ပါတယ်ရှင်။ကျမရဲ့ mylovecooking YouTube channel လေးကို like and subscribe လေးလုပ်ပြီးတော့ဝန်းရံပေးပါအောင်ရှင်။နောက်ထပ်အရသာရှိတဲ့ဟင်းပွဲတွေချက်ပြုတ်မျှဝေရင်းနဲ့အတူတူပြန်လာခဲ့ပါမယ်။ Tata, see you in the next video.